Maga di video re ma Vray install လုပ်နည်းလေးကိုပြပြပေးမယ်အဲ့တော့အမတို့ internet တွေပွင့်နေရင် internet တွေကိုပိတ်မယ်ပြီးတော့မှအမတို့ကနောက်ထပ် antivirus software လေးတွေဖြစ်တဲ့ဒီ real time protection ရဲ့ cloud protection ပေါ့နော် cloud deliver protection ပေါ့အဲ့နှစ်ခုကိုအမတို့ကပိတ်မယ်အဲ့တော့အမတို့ကသူ့ရဲ့ Windows security တွေကိုသွားမယ်အမကတော့ဒီ icon လေးတွေကနေသွားလိုက်မယ်နော်တကယ်လို့ icon လေးတွေကနေမသွားချင်ဘူးဆိုတဲ့သူတွေကဒီက search box ကနေပြီးတော့မှလည်းသွားလို့ရတယ်မှာဒီထဲကနေသွားမယ် virus and threat protection နဲ့ဝင်မယ်ပြီးတော့မှ virus and threat protection setting ဆိုတာရှိရနော်အဲ setting အောက်မှာ manage setting နဲ့ကိုသွားလိုက်မယ်သွားလိုက်ရင်ဒီမှာ real time protection ဆိုတာလေးကဒီမှာပွင့်နေရပါတော့အဲ့ဒါကိုမှတော့ပိတ်ရမယ်ပြီးတော့မှဒီမှာ cloud deliver protection ကကြတော့အမပိတ်ပြီးသားပါနော်အဲဆိုသူ့တော့ပိတ်ဆရာမလို့တော့ဘူးအဲဆိုရင်အမတို့စပြီးတော့မှ install လုပ်လို့ရတယ် install လုပ်မယ်ဆိုတော့အမတို့ကဒီ Vray ပေါ့နော်အမတို့ down ထားတဲ့ဒီ Vray 4ကိုအမတို့ဘယ်မှာထားရလဲပေါ့ပုံမှန်ဆိုရင်တော့ဒီ download ထဲမှာသွားကြည့်ရမှာပေါ့နော်အမကကြတော့ဒီထဲက software 1ပေါ့အဲ့ဒီထဲမှာအမထားတဲ့နေရာလေးကိုတစ်ချက်သွားမယ်ပြီးတော့မှသူ့ရဲ့ Vray 4ဆိုတဲ့ဒီ zip file လေးတွေ့မယ်အဲ့တော့သူ့ကိုအမတို့က select မှတ်လိုက်မယ် right click တစ်ချက်ဖိမယ်အဲဆိုရင်ဒီမှာ extract here ကိုရေးပေးမယ်သူ့ကိုအမတို့က zip ဖြည့်လိုက်မယ်စစ်ဖြစ်ပြီးသွားပြီဆိုရင်အပေါ်မှာပေါ့နော် Vray 4ဆိုတဲ့ဒီ folder လေးတစ်ခုရောက်လာပြီပေါ့အဲ့ဒီ folder လေးတွေကိုနှစ်ချက်ကလစ်ဝင်မယ်ပြီးတော့မှအထက်မှာ Vray 4 for sketch ဆိုတာရှိရပါတော့အဲ့ထဲကိုထပ်ဝင်ပြီးမယ်အဲ့ထဲမှာအမတို့ကဒီမှာ1 2 3 4ပေါ့နော်၄မျိုးရှိရပေါ့အဲ့ထဲမှာအမတို့ကဒီက Vray ပေါ့နော် ADV ပြီးတော့40001 sketch win ဆိုတဲ့ဒီအားလေးကိုပေါ့နော်အမတို့က click နှစ်ချက်နဲ့နှိပ်ပြီးတော့မှအမတို့ဖွင့်မယ်permission နှိပ်ပြီးတော့မှမဖွင့်ချင်ဘူးဆိုရင်အမတို့ကသူ့ကို select မှတ် right click ချပြီးတော့မှ run as administrator ဆိုတော့ရွေးရင်လည်းအတူတူပဲပြီးရင်ဒီလိုမျိုးပေါ်လာတယ်ဆိုတော့အမတို့က run ကိုရွေးပေးရမယ်ပြီးတော့မှဒီလို box လေးကြာမှာပေါ့နော်အဲဆိုရင်အမက yes ကိုရွေးပေးလိုက်မယ်Vray for sketch တဲ့အဲ့မှာသူကဒီလို box လေးပေါ့နော်ဒီလိုပုံစံစာလေးကြာလာတယ်ဆိုရင်အမတို့က I agree ဆိုတာကိုရွေးပေးမယ် I agree ကိုရွေးပေးပြီးဆိုရင်အမတို့ကဒီနေရာမှာတစ်ချက်သွားကြည့်ပါနော်သူကဒီမှာ sketch 2019ဆိုတာကိုသူကအမှန်ချက်ထားတာပေါ့နော်သူကဒါဘာပြောချင်တာလဲဆိုတော့အမတို့ကဒီ Vray ပေါ့နော်အမတို့ထဲမှာ Vray က sketch ထဲမှာတွဲပြီးတော့သုံးပါလေအဲ့တော့ sketch version ဘယ်လောက်မှာအမတို့ကသုံးပါလဲပေါ့အဲ့တော့အမက sketch 2019မှာသုံးပါဆိုတော့အမသူ့ဘာမှပြင်ပေးစရာမလိုဘူးပြီးတော့မှ next ပေါ့နော် next ကိုရွေးမယ်ပြီးရင် install now ပြီးရင်နောက်ထပ်တစ်ခါပေါ့နော်ထပ်ပြီးတော့မှဒီလိုမျိုးlicense server agreement ဆိုတဲ့ဒီ box ကြီးကြာလာတယ်ဆိုတော့အမတို့က I agree ကိုထပ်ပြီးတော့မှရေးပေးမယ်ပြီးရင်အမတို့က install now ပြီးရင်အမတို့ကဘာကိုရွေးမလဲဆိုတော့ activate ပေါ့activate ကိုရွေးလို့မရသေးဘူးလောလောဆယ်အမတို့ကအဲ့တော့အမလောလောဆယ်သူ့ကို skip နှိပ်လိုက်မယ်နော်ပြီးပြီဆိုရင် finish ကိုရွေးလိုက်မယ်finish ကိုရွေးမယ်ပြီးပြီဆိုရင်ဘာကိုရွေးမလဲဆိုတော့ဒါလေးကိုမှပိတ်လိုက်တော့မနော်ဒါလေးကိုပိတ်လို့ရပြီသူ့ပိုင် the installer is busy and cannot be entered အဲ့တော့အမကသူ့လောလောဆယ်ဒီ minimize လေးနဲ့ပဲခဏထွက်ထားလိုက်မယ်နော်ပြီးတော့မှနောက်ထပ်တစ်ခေါက်ပေါ့နော်ဒီ end user license agreement ဆိုတာပေါ်လာတယ်ပေါ့အဲ့ဒါဆိုရင်အမတို့ I agree ကိုထပ်ရွေးပေးမယ်ပြီးတော့မှ install now ပြီးပြီဆိုရင် finish ကိုရွေးပေးလိုက်အောင်မယ်အဲ့ဆိုရင်သူ့ကိုမှတော့3ခေါက်လောက် install လုပ်ပေးလိုက်တယ်နော်3ခေါက် install လုပ်ပြီးပြီဒါကိုပိတ်လို့ရတယ်ပြီးသွားပြီဆိုရင်အမတို့ကသူ့ကို crash file ကိုသုံးမယ်ပေါ့နော် crash file နဲ့အမတို့ကသူ့ကို crash ဖြေပေးရမယ် lifetime သုံးလို့ရအောင်ပေါ့
အဲ့နေရာမှာဒီမှာ readme ဆိုတာရှိရပါတော့ readme ကိုမှဝင်မယ်ဝင်ပြီးတော့မှသူ့တစ်ချက်ကြည့်မယ်အဲ့မှာ download and install Vray တဲ့ Vray ကို download မယ် install လုပ်မယ်ပြီးတဲ့အခါမှာသူက copy ကူးရမယ်ပေါ့ဒီဟာလေးကိုမှတော့ copy ကူးရမှာဒါလေးကို copy ကူးရမယ်ဘယ်မှာသွားပြီးတော့မှနေရာချမလဲဆိုတော့ C တဲက program file ပေါ့နော် program file ထဲမှာcarrot group ဆိုတာရှိတယ် carrot group ရယ်ပြီးတော့ Vray ပေါ့နော် Vray တွေကနေပြီးတော့ Vray for sketchup တဲသွားမယ် Vray for sketchup ကနေပြီးတော့ extension ထဲမှာ Vray app.sdk အဲ့ဒီကနေပြီးတော့မှတော့ဘယ်နဲ့ကိုသွားမယ်နောက်တစ်ခုကျတော့ Vray ပေါ့နော်ဒီမှာ Vray ဆိုတဲ့ဒီနောက်ဆုံးမှာဒီနဲ့ဆုံးတာပေါ့ဒါလေးကိုမတို့ copy ကူးရမယ် C တဲက program file ပြီးတော့ carrot group ရှိမယ် Vray ရှိတယ် Vray for sketchup အဲ့ဒီကနေပြီးတော့ extension ထဲကနေမှ Vray app.sdk အဲ့ကနေပြင်ပြီးတော့မှသူ့နောက်ကဒါလေးကိုမှလည်းရွှေ့လိုက်မယ်သူ့နောက်ကဘင်ထဲကမှ plugin ထဲကိုသွားပြီးတော့နေရာချပေးရမှာပေါ့နော်အဲ့တော့သူ့ကိုပိတ်လိုက်မယ်ဒီမှာပေါ့ဒီတစ်ခုကိုမှ copy ကူးလိုက်မယ် right click copy ကူးပြီးပြီဆိုရင်မတို့ကဒါ define ပေါ့နော်မတို့မပိတ်သေးဘဲနဲ့ minimize နဲ့ခဏထွက်မယ်ထွက်ပြီးတော့မှ window E ပေါ့ window E ထဲသွားမယ်ဒါလေးကိုတစ်ချက်ပိတ်လိုက်မလို့ဒါလေးကိုတစ်ချက်ပိတ်လိုက်မယ်ပြီးတော့မှ this PC ထဲကိုသွားလိုက်မယ် this PC ထဲကအမတို့က C ထဲကိုသွားမှာနော် C ထဲက program file နဲ့သွားမယ်ပြီးတော့မှဒီမှာ carrot group ဆိုတာရှိတယ်အဲ့ထဲကိုဝင်မယ်အဲ့ထဲမှာအမတို့က Vray ပေါ့ Vray ထဲကိုသွားမယ် Vray ထဲကမှ Vray for sketchup ထဲမှာအမတို့ extension ကိုသွားမယ် extension ထဲမှာVray app.sdk ပေါ့အဲ့ထဲကိုအမတို့ဝင်မယ်အဲ့ထဲမှာအမတို့ bin ဆိုတာရှိရပါနော်ဘယ်နဲ့ကိုသွားမယ်ဘယ်နဲ့သွားပြီးတော့မှအမက paste ဆိုပြီးတော့ချလိုက်မယ်ပြီးတော့မှ replace the file in the destination ကိုရွေးမယ်ပြီးရင် continuous ကိုရွေးပေးမယ်အဲ့ဆိုတခုပြီးသွားပြီပေါ့နော်တခုပြီးသွားပြီပြီးတော့အမ define ကိုလည်းမပိတ်သေးဘူး define မပိတ်သေးဘဲနဲ့အမလောလောဆယ် minimize နဲ့ထွက်မယ်ပြီးတော့ခုနအမ minimize နဲ့ထွက်လိုက်တဲ့နေရာလေးပေါ့နော်ဒီ readme ဆိုတာရဲ့အောက်က Vray brdf ပေါ့နော် scan ပြီးတော့ .dll ဆိုတဲ့ထဲကိုမှဝင်မယ်သူ့ select မှတ်မယ်ပြီးတော့မှ copy ကူးမယ် copy မကူးခင်ခုနအမတို့ကြည့်တဲ့လမ်းကြောင်းလေးကိုတစ်ချက်ပြန်ဖတ်ကြည့်မယ်နော်အဲ့တော့သူတို့နှစ်ခုမှာပထမလမ်းကြောင်းကိုကြတော့အမတို့တွားပြီးတော့မှနေရာချပြီးပြီဒုတိယမှာကြတော့ဘာကွာသွားလဲဆိုတော့ extension ထိတူတယ်ဘင်ထိတူတယ်ပေါ့ကွာသွားတာဘင်ထဲကမှဒီတစ်ခေါက်ကအမတို့ plugin ထဲဝင်ပြီးတော့မှတွားမှာအဲ့တော့အမတို့ကခုန copy ကူးလိုက်ပြီးနော် Vray brdf ဆိုတော့အမတို့ copy ကူးလိုက်ပြီးပြီပြီးတော့အမခုနက minimize နဲ့ထွက်ထားလိုက်တဲ့နေရာလေးပေါ့အဲ့ဒါဆိုရင်မနောက်တစ်ခေါက်ထပ်ပြီးတော့မှ CD ကနေစပြီးတော့သွားကြမလို့အမတို့ကဘယ်နေရာထိတူလဲဆိုတော့ဘင်ထဲထိရောက်နေပြီးသားလေအဲ့တော့ဘင်ထဲကမှအမတို့က plugin ကိုရွေးလိုက်အောင်မယ် plugin နဲ့ဝင်မယ်နေရာလွတ်တစ်ခုမှာအမတို့က paste ဆိုပြီးတော့ချမယ် replace the file in the destination ကိုရွေးမယ်ပြီးတော့မှ continuous ကိုရွေးလိုက်မယ်အားလုံးပြီးသွားပြီဆိုရင်အမတို့က installation ပေါ့နော်ပြီးသွားပြီအမတို့ပိတ်လိုက်မယ်အဲ့ဆိုရင်ဒီ sketchup ပေါ့နော် sketchup 2019ကိုဖွင့်ကြည့်မယ်ခရစ်နှစ်ချက်ချပြီးတော့ဖွင့်မယ်ပြီးတော့မှသူ့ရဲ့ template မှာအမတို့က simple inches ကိုရွေးလိုက်မယ်ဒီနေရာမှာ Windows Security Alert အဲ့တော့အမက Allow Access ဆိုတာရွေးလိုက်မယ်အဲ့ဆိုအမတို့ဒီ sketchup เนาะ sketchup software ထဲရောက်ပြီဆိုရင်ဒီနေရာမှာ Vray tool လေးရောက်နေပါเนาะ Vray နဲ့ပတ်သက်တဲ့ဒီ tool လေးရောက်နေပြီတကယ်လို့အဲ့ဒါလေးမရောက်သေးဘူးဆိုရင်အမတို့က view ထဲကနေပြီးတော့ toolbar ထဲသွားမယ် toolbar ထဲမှာအမတို့က toolbar ထဲမှာဒီ toolbar ပေါ့เนาะအဲ့အောက်မှာအမတို့ဒီနေရာမှာအမှန်ချက်လေးတွေပြုတ်နေမှာเนาะဒီမှာအမှန်ချက်လေးပြုတ်နေရဆိုရင်အမတို့ကဒီ video tool လေးတွေရောက်နေမှာမဟုတ်ဘူးအဲ့ဆိုရင်အမတို့ကဒီ Vray tool လေးတွေရအောင်ပေါ့เนาะဒီနေရာမှာအမှန်ချက်လေးချက်ပေးရမယ် close ပေါ့เนาะအဲ့ဆိုရင်အမတို့က Vray ကိုလည်း install လုပ်ထားပြီးသွားရင်
အဲဆိုရင်အမဒီဗီဒီယိုလေးထဲမှာ Vray ကိုဘယ်လို install လုပ်ရမလဲဆိုတာပြပြပေးသွားပါတော့အဲ့တော့တကယ်လို့အဆင်မပြေတာလေးရှိတယ်ကိုယ့်ရဲ့စက်နဲ့ကိုယ့်ရဲ့စက်ပေါ်မူတည်ပြီးမှာပေါ့နော်တချို့နေရာလေးတွေလွဲကောင်းလွဲနိုင်တယ်ပေါ့အမနဲ့အဆင့်လေးမတူတာလေးလည်းရှိနိုင်တယ်အဲ့လိုလေးရှိရဆိုရင်လည်းအမကိုအားမနာနဲ့ပေါ့နော်အချိန်မီအမကိုလာပြီးတော့မေးလို့ရတယ်အဲဆိုရင်အမရဲ့ဒီနေ့ဒီဗီဒီယိုလေးရဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်